ယောမင်္ဂလာပါကျွန်တော်ကိုဟားပါဗျာကျွန်တော်တို့အရင်ဘက်ကကိုရိုနာဗိုင်းရပ်စ်အကြောင်းနဲ့ပတ်သက်တဲ့ဒီအသုံးအနှုန်းတွေကိုအင်္ဂလိပ်လိုဘယ်လိုပြောလဲလို့ပြောထားတဲ့အတွက်ကျွန်တော်တို့ဒီအပတ်မှာဆက်ပြီးတော့စေကန်းသွားပြလို့ရှိရင်သုံးတတ်တဲ့အင်္ဂလိပ်စကားအသုံးအနှုန်းတွေကိုပြောရအောင်ဗျာဒီနေ့ကျွန်တော်တို့မစခင်မှာတခုကိုကျွန်တော်အရင်ကြိုပြောထားမယ်ဗျာကျွန်တော်တို့ဒီနေ့သုံးမဲ့grammar ဖတ်တန်လေးတခုရှိတယ်ဘာလဲဆိုတော့အရင်ကဖြစ်ခဲ့တယ်အခုလည်းဆက်ဖြစ်နေတုန်းမှဆိုတဲ့ဥစ္စာလေးအဲ့ဒါကတော့ I have been plus verb ing presentperfect continuous tense ပြီးခဲ့တဲ့အချိန်တုန်းကရခဲ့တယ်အခုလည်းဆက်ရနေတော့ဆက်ဖြစ်နေတော့မယ်ပုံစံမျိုးဆိုတော့ကျွန်တော်တို့ဒီနေ့ဗီဒီယိုတစ်ခုလုံးနီးပါးမှာဒီ pattern လေးကိုကျွန်တော်တို့သုံးသွားမှာနော်အော်ဖျားတာကိုကျွန်တော်တို့အရင်ဘက်ကပြောပြီးသွားပြီဗျာ fever အားနေပြီးတော့ကျွန်တော်ဆက်ပြီးပြောလိုက်ရအောင်ဗျာကျွန်တော်ချောင်းချောက်ဆိုးတယ်ဗျာဥစားပါတလိပ်တွေမပါတဲ့ချောင်းချောက်ဆိုးတာမျိုးအဲ့ဒါကို dry cough dry cough dry cough I have been having a dry coughI have been having a dry cough. I have been having a dry cough. ကျွန်တော်တို့ပြင်းမန်းတာကြာပြင်းမန်းနေနှုံးနေတယ်ဆိုတာမျိုးကို tiredness, tiredness, tiredness. ဒါမှမဟုတ်လို့ရှင် sluggish, sluggish, sluggish. ဆိုတော့ကျွန်တော်တို့ပြောလို့ရတာက I have been feeling tired and sluggish lately.I have been feeling tired and sluggish lately. I have been feeling tired and sluggish lately. Lately, L-A-T-E-L-Y, lately. ဒီတလောပေါ့နော်ဒီတလောပါဝင်ခြင်းကိုပြောတာဆိုတော့ဒီတလောကပြင်းပန်းနေတယ်နောက်တစ်ခုကကျွန်တော်တို့အသက်ရှူချက်တာဒါမှမဟုတ်လို့ရှိရင်အသက်ရှူကနည်းနည်းခက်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 ဖြစ်တာအဲ့ဒါကို shortness of breath. Shortness of breath. ဒါမှမဟုတ်လို့ရှိရင် difficulty breathingdifficulty breathing ခုနစကားလုံးတွေကိုကျွန်တော်တို့ဟိုစကားထဲမှာထည့်ပြောမှာဗျာအဲ့ဒါက I have been feeling shortness of breath I have been feeling shortness of breath I have been feeling shortness of breath သာမမို့လို့ရှင် I have been experiencing shortness of breathI have been experiencing shortness of breath. I have been experiencing shortness of breath. မမင်းနဲ့ breath က th နဲ့ဆုံးထားတာဆိုတော့ breath. Breath. အဲ့တော့နောက်တစ်မျိုးထပ်ပြောလို့ရတဲ့တာက I have been having trouble breathing. I have been having trouble breathing.I have been having trouble breathing. တကယ်လို့ကျွန်တော်တို့ခန္ဓာကိုယ်ကြိုက်ခဲနေတယ်ဗျာ။ကြိုက်ခဲတယ်ပေါ့နော်။ကြိုက်တယ်ခဲတယ်နားတယ်ကျင်တယ်ဆိုတာမျိုး pain ဒါမှမဟုတ်ရှိ ache. ဆိုတော့ကျွန်တော်တို့ကြွတားနာတယ်ဆိုလို့ရှိရင်ကြွတားက muscle. Muscle. I have been experiencing some muscle pain. I have been experiencing some muscle pain.Siri, I'm not calling you. I'm working here. Okay. I found this on shut up, Siri. Some muscle pain. Check it out. No, shut up, Siri. ခုနကတော့ကျွန်တော်အတန်းထဲမှာ C ဆိုတဲ့အတန်းလေးနည်းနည်းပါသွားတယ်ချက်ချက်လမ်းပြီးဖြည့်တယ်ဆိုတော့ forget her. All right, forget her. So, ကျွန်တော်တို့စာအုပ်ဆက်လုပ်ရအောင် I have been experiencing some muscle pains. နှာခေါင်းပိတ်တာ nasal congestion. Nasal congestion. Nasal congestion.ကျွန်တော်တို့တကယ်လို့အခုနှာခေါင်းပိတ်နေတယ်ဆိုလို့ရှင် I have nasal congestion I have nasal congestion အဲ့ဒီနှာခေါင်းပိတ်တာကိုနောက်တစ်မျိုးထပ်ပြောလို့ရတယ်အဲ့ဒါကတော့ stuffy nose stuffy nose stuffy nose ခုနကတော့ကျွန်တော်တို့ဖတ်တန်းအောင်ပြတ်တော့မယ်ဗျာ I have been having a stuffy nose I have been having a stuffy noseI have been having a stuffy nose. အဲ့နှာခေါင်းနဲ့ပတ်သက်တဲ့ပြဿနာကိုကျွန်တော်တို့အရင်အတုံးကတစ်ခေါက်စကလုံးတစ်လုံးပြောထားတယ်ဗျာ။အဲ့ဒါကတော့နာရည်ယိုတာ runny nose, runny nose, runny nose. နောက်ပြီးဖတ်ပြောပြထားတာလည်းခုရှိတယ်။ပြန်ပြီးမမြင်အောင်ပြောတာကလက်ချောင်းနာတာ sore throat, sore throat. နောက်တစ်ခုကဝန်းရှုံးဝန်းပြက်ဖြစ်တာ။အဲ့စကလုံးကကျွန်တော်တို့ diarrhea ယောဂဖြစ်တယ်မဟုတ်နော်။ diarrhea, diarrhea, diarrhea. နော် diarrhea.I have been having a diarrhea.
I have been having a diarrhea. I have been having a diarrhea. Now, the word ngapia, ngapia, malaria, malaria, malaria. Now, you know, Siri, maybe I'll be back for less malaria, but less. Siri, what is malaria? Hey Siri, what is malaria? Malaria is a mosquito-borne infectious disease that affects humans and other animals. Do you want me to keep reading? No, thank you. ဆိုတော့ Siri ပြောရတာအဲ့ဒီ malaria ဆိုတာအချင်းရည်နဲ့မှတစင်ကူးစက်တတ်တဲ့ရောဂါမျိုးပေါ့နော်အဲ့ဒါဆိုကျွန်တော်တို့အနေနဲ့ပြောလို့ရှိရင်ငက်ဖျားပေါ့နော်နောက်တစ်လုံးကဥစားကူးစက်ရောဂါတွေမှရှိတာပဲဟုတ်လားကူးစက်ရောဂါတွေမှရှိတာလားဟုတ်မှန်ထင်တယ်ဆိုတော့ Ebola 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 နော်ဥစားအာဖရိကမှာတော်တော်ပြဿနာကြီးပွားခဲ့ဘူးတဲ့ Ebola အခုရှိသေးလားမရှိသေးလားကျွန်တော်လည်းသိမသိကြဘူးဆိုတော့ Hey Siri what is Ebola Ebola virus disease also known as Ebola hemorrhagic fever or simply Ebola is a viral hemorrhagic fever of humans and other primates caused by Ebola viruses. Would you like to hear more? No, thank you. See, a Syrian is a blah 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 blah. เนี่ยပြောရအောင်เนาะအထဲမှာတုံးသွားတဲ့စကားလုံးเนี่ยတော်တော်မြင်နေဆိုကျွန်တော်လည်းထပ်ပြောမှာရောကျွန်တော်ခြားလည်းပဲရမ်းပါမှာဆိုတော့ကျွန်တော်တို့ဒီတလောဟိုပါလဲအင်္ဂလိပ်စကားနေမကောင်းလို့ရှင်အတုံးတတ်တဲ့အင်္ဂလိပ်စကားတွေဘာကြောင့်တုံးတတ်တယ်လဲဆိုတော့ဒီတလောကျွန်တော်တို့တစ်ကဘာလုံးကပြဿနာသက်နေတဲ့အဲ့ဒီကိုရိုနာဗိုင်းရပ်စ်ဆိုတာရှိရလေဆိုတော့အဲ့ဒါဟိုဥစားပါလဲဖြစ်နိုင်လို့ရှင်ဟိုအဲ့ဒါကိုရိုနာကြောင့်ဟုတ်ဒီဖြစ်စီမဟုတ်ဒီဖြစ်စီဗျာနည်းနည်းမတက်တာတာနဲ့အကောင်းဆုံးကဆရာဝန်မြန်မြန်ပြတာအကောင်းနဲ့ဗျာဟုတ်တယ်မလားဒါကြောင့်မို့ဥစားဖြစ်နိုင်ရောတကယ်လို့ရိုးရိုးဖျားနာကြိုက်ခဲရဖြစ်ပြည့်စီချက်ချင်းစေးုံသွားပြစေးခန်းသွားပြဆိုအချိန်ဆွဲထားဆွဲမထားနဲ့ဥစားပါလေအကောင်းဆုံးအချိန်မဆွဲထားနဲ့ပါနော်ဆိုတော့ကျွန်တော်ကခင်ဗျားတို့ရောကျန်းကျန်းမာမာရှိသေးချင်တယ်ဗျာဆိုတော့အားလုံးလည်းကျန်းကျန်းမာမာနဲ့ရှိနေကြပါစီဗျာဟိုအဲ့ဒါမှလည်းကျွန်တော်ဗီဒီယိုဆက်ကြည့်ကြမှာလေဟုတ်တယ်မလားဆိုတော့ဟိုမကျန်းမာမာနဲ့ဆိုတော့ကျွန်တော်ဗီဒီယိုတော့ဆက်ကြည့်ကြည့်စိတ်ပဲရှိမှာလေဟုတ်တယ်မလားဆိုတော့ကျန်းကျန်းမာမာနဲ့နေကြပါဗျာ Hey Siri do you love me I think you're pretty great Hey Siri am I handsome I can't really sayHey Siri, can you do beatbox? Here's one I've been practicing. Boots and cats and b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 oots. I could do this all day. Cats and boots and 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 cats. Hey Siri, can you speak Chinese? I speak Mandarin and Cantonese. You can change the language I use in Siri settings. I love you.That's sweet. Hey Siri, do you love me? I think you're pretty great. All right, you know, I was Siri and messing alone, you know, so I'm messing up with Siri. So, all right, I will see you guys in my next video, all right? Don't forget to click like and subscribe. Okay, all right, bye-bye.